ရသခင်ခြေစွတ်တော်ချီးမွမ်းပါလေ။ကျောင်းနှုတ်ဘတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူရန်အတွက်ရှင်ယူရဩဝါဒစာခန်းကြီး1အပိုင်းငယ်14မှ15အာရမဆင်သက်၍ခုနဆက်မြောက်တော်သူအေးနောက်ကထတော်ဖျားသည်ခတ်သိမ်းသောသူတို့ကိုတရားစီရင်တော်မူ၍မတရားသောသူတို့သည်မတရားသဖြင့်ပြုသောအဓမ္မအမှုရှိသမျှတို့၏အပြစ်ကို၎င်းမတရားသောလူဆိုးတို့သည်ဖျားသခင်ကိုပြစ်မှား၍ပျော်သောကြမ်းတမ်းသောစကားရှိသမျှတို့၏အပြစ်ကို၎င်းဖော်ပြခြင်းကအတိုင်းမသိများစွာသောမိမိတန်ရှင်းသူတို့နှင့်တကွကြွလာတော်မူလိမ့်မည်ဟုပရောဖက်ပြု၍ဟောပြောလေ၏။ကျောင်းဒီနှုတ်ကပတ်တော်ကတော့အာရန်ကနေဆင်းသက်တဲ့မျိုးဆက်80မြောက်မှာရှိတဲ့အေးနောက်ကဟိုးကပါဦးတဲကနေပြီးတော့ပရောဖက်ပြုထားတဲ့အရာဖြစ်ပါတယ်။သူကဘာအကြောင်းကိုပရောဖက်ပြုထားလဲဆိုရင်ဖျားသခင်ကထတော်ဖျားကခတ်သိမ်းသောသူတွေကိုတရားစီရင်မယ်မတရားသောသူတွေမတရားသဖြင့်ပြုတဲ့အတ္တမအမှုရှိသမျှရဲ့အပြစ်ကိုဘုရားကစီရင်မယ်မတရားတဲ့လူဆိုးတွေဘုရားသခင်ကိုပြောတဲ့ကြမ်းတမ်းသောစကားအတွက်သူတို့ရဲ့အပြစ်ကိုဘုရားကဖော်ပြပြီးတော့တရားစီရင်မယ်အတိုင်းမသိများစွာသောမိမိတန်ရှင်းသူတို့နဲ့တကွကြွလာတော်မူမယ်လို့ပရောဖက်ပြုပြီးတော့ဟောပြောတဲ့စကားဖြစ်ပါတယ်ကျောင်းဒီပရောဖက်ပြုချက်ကတော့ဇာခရီနာဂတိကျမ်းခန်းကြီး14အပိုင်ငယ်45မှာပါတဲ့သခင်ရှုခိုးတော်ဖျားကမြေကြီးပေါ်သို့ထင်ရှားစွာပြန်ကြွလာမယ်အကြောင်းကိုပရောဖက်ပြုထားတာဖြစ်ပါတယ်။သခင်ရှုခိုးတော်ဖျားပြန်ကြွလာခြင်းအကြောင်းနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာမှာအပိုင်နှစ်ပိုင်းတွေ့ရပါတယ်။ပထမတစ်ပိုင်းကတော့အသင်းတော်ဆိုတဲ့ယုံကြည်သူတွေကိုခြိဆောင်သိမ်းဆဲမယ်အပိုင်ဖြစ်ပါတယ်။ခြိဆောင်သိမ်းဆဲတဲ့အခါမှာသခင်ရှုကကောင်းငင်ကနေကြွလာပြီးတော့ကောင်းငင်တမန်မင်းအသံပေးပြီးတော့ယုံကြည်သူတွေကိုကောင်းငင်သို့ခြိဆောင်သိမ်းဆဲမှာဖြစ်ပါတယ်။မြေကြီးပေါ်ကိုမကြွလာပါဘူး။ယုံကြည်သူတွေကိုခြိဆောင်သိမ်းဆဲပြီးတဲ့အခါမှာမြေကြီးပေါ်မှာဘေးဒိန်ကာလ9နှစ်ဖြစ်မယ်။ဘေးဒိန်ကာလ9နှစ်ပြီးတဲ့အခါမှာသခင်ရှုခိုးတော်ဖျားကမြေကြီးပေါ်ကိုကြွလာမယ်။တန်လွင်တောင်ပေါ်မှာခြေချမယ်ဆိုပြီးတော့ဇာခရီနာဂတိကျမ်းကဖော်ပြပါတယ်။အဲ့ဒီတန်လွင်တောင်ပေါ်မှာခြေချပြီးတော့ဖျားသခင်ကတရားစီမယ်ဆိုတဲ့အကြောင်းကိုဟိုးကဘာဦးမှာရှိတဲ့အေးနောက်ကကြိုတင်ပြီးတော့ပရောဖက်ပြုထားတဲ့ကြံပိုင်ဖြစ်ပါတယ်။မတရားသောသူတွေရဲ့အတ္တမမှုတွေအပြစ်ရှိသမျှကိုဖျားသခင်ကစီရင်မယ်ဆိုပြီးတော့အေးနောက်ကပရောဖက်ပြုထားပါတယ်။အေးနောက်ကဖျားသခင်နဲ့အတူသွားလာတယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာမှာမှတ်တမ်းတင်ထားပါတယ်။သူကဖျားသခင်နဲ့အတူဘလောက်ထိသွားလာလဲဆိုရင်တော့နှစ်300အထိအတူသွားလာခဲ့တယ်ဆိုတဲ့အကြောင်းကိုတမန်ကျမ်းစာထဲမှာတွေ့ရပါတယ်။အေးနောက်ကအသက်65နှစ်မှာမသူရှိလာဆိုတဲ့တောင်းအောင်မွေးပါတယ်။အဲ့ဒီမသူရှိလာကတော့တမန်ကျမ်းစာထဲမှာအသက်အရှည်ဆုံးပုဂ္ဂိုလ်ဖြစ်တယ်။မသူရှိလာကိုမွေးပြီးတဲ့ချိန်မှာအေးနောက်ကဖျားသခင်နဲ့အတူသွားလာတယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။မသူရှိလာကိုအသက်65နှစ်မှာမွေးတယ်။မသူရှိလာကိုမွေးပြီးတဲ့နောက်အနှစ်300အထိဖျားသခင်နဲ့အတူသွားလာခဲ့တယ်။သူက365နှစ်မှာကောင်းကင်သို့ခြိဆောင်သိမ်းဆဲခြင်းကိုခံရပါတယ်။သူကမြေကြီးပေါ်မှာအသက်မသေးဘဲနဲ့အရှင်လက်လက်ဘုရားသခင်ရဲ့ခြိဆောင်သိမ်းဆဲခြင်းကိုခံရပါတယ်။အေးနောက်တည်ဘုရားသခင်နဲ့အတူသွားလာ၏။နောက်တစ်ဖန်သူတည်မရှိ။အကြောင်းမူကားဘုရားသခင်သိမ်းယူတော်မူသောကြောင့်တည်းလို့တမန်ကျမ်းစာမှာဖော်ပြပါတယ်။အေးနောက်ကဘုရားနဲ့အတူသွားလာတဲ့အခါမှာဘုရားသခင်ကသူ့ကိုသေခြင်းကိုမကြုံတွေ့စေဘဲနဲ့ကောင်းငင်ကိုခြိဆောင်သိမ်းဆဲလိုက်တယ်။ကျွန်တော်အေးနောက်ရဲ့အသက်တာကိုကြည့်တဲ့အခါမှာအေးနောက်ရဲ့နာမည်ရဲ့အတိတ်ဘက်ကစက္ကတ်တယ်လို့အတိတ်ပဲရပါတယ်။သူကသူ့ရဲ့အသက်တာတစ်ခုလုံးကိုဖះကိုစက္ကတ်ထားတယ်။နှစ်ပေါင်း300လောက်ဖះနဲ့အတူသွားလာတယ်။အသက်65နှစ်မှာမသူရှိလောက်ကိုမွေးတယ်။ဘာလို့မသူရှိလောက်ကိုမွေးပြီးတဲ့နောက်မှာဖះနဲ့အတူသွားလာရလဲဆိုရင်မသူရှိလောက်ဆိုတဲ့နာမည်ရဲ့အတိတ်ဘက်ကသူ၏သေခြင်းသည်ရေလွှမ်းမိုးခြင်းကိုတည်ဆောင်လာမယ်လို့အတိတ်ပဲရပါတယ်။မသူရှိလာသေပြီးတဲ့နောက်မှာရေလွှမ်းမိုးခြင်းကဖြစ်ပေါ်ခဲ့ပါတယ်။မသူရှိလာကိုမွေးပြီးတာနဲ့အေးနောက်ကသိတယ်။ဖျားသခင်ရဲ့စီရင်ခြင်းကိုသူကကြိုသိနေတယ်။ဒါကြောင့်မသူရှိလာကိုမွေးပြီးတာနဲ့သူကကြံရှိတဲ့အနှစ်300အပိုင်းခြားကိုဖျားနဲ့ပဲအချိန်ကုန်စေခဲ့တယ်။ဖျားနဲ့ပဲသွားလာအသက်ရှင်စေခဲ့တယ်။ဒါကြောင့်မို့အေးနောက်ကဖျားနဲ့အတူသွားလာတယ်။ဖျားနဲ့အတူသွားလာဖို့ဆိုတော့ကမလွယ်ပါဘူး။ကိုယ့်ရဲ့အကြိုက်တွေကိုဆွန့်လွတ်ပြီးတော့ဖျားနှစ်သက်တဲ့အရာဖျားကြိုက်တဲ့အရာကိုလုံဆောင်ရပါတယ်။
ဖယားသခင်ကတန်ရှင်းတယ်လို့ကျွန်တော်တို့ကလိုက်ပြီးတော့တန်ရှင်းရတာဖြစ်ပါတယ်။ဖယားသခင်နှစ်သက်တဲ့အရာကိုကျွန်တော်တို့ကနှစ်သက်ပြီးတော့လှုပ်ဆောင်ရတာဖြစ်ပါတယ်။ကိုယ့်ရဲ့စိတ်တဘောကိုယ့်ရဲ့အကြိုက်ကိုငင်းပယ်ရတာဖြစ်ပါတယ်။တို့ရတွင်အေးနောက်ကနှစ်ပေါင်း300လုံးလုံးဖယားနဲ့တူတွားလာခဲ့တယ်။ဒါကြောင့်ဖယားသခင်သူ့ကိုခြိဆောင်သိမ်းဆဲလိုက်တယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။ကျွန်တော်နိုအေးလက်ထက်မှာမြေကြီးကအတ္တမအမှုနဲ့ပြည့်စုံတဲ့အခါမှာဖယားသခင်ကရေလောမှုခြင်းအပြင်မြေကြီးကိုစီရင်ခဲ့ပါတယ်။ရေလောမှုခြင်းကိုဖြစ်စေခဲ့တယ်။မတရားတဲ့သူတွေရဲ့အတ္တမအမှုတွေပြည့်စုံတဲ့အခါမှာဖယားကစီရင်မှာဖြစ်ပါတယ်။ဒါကြောင့်မို့လူဆိုးတို့အကြောင်းအကြောင်းစိတ်မပူပါနဲ့။အတ္တမပြုတဲ့သူတွေကိုမညှူစုပါနဲ့။မကြမမြင့်မီမှာဖယားသခင်ကသူတို့ကိုစီရင်မှာဖြစ်ပါတယ်။မတရားတဲ့သူတွေရဲ့အတ္တမအမှုကပြည့်စုံလာတဲ့အခါမှာဖယားကစီရင်မှာဖြစ်ပါတယ်။သင်နေကျွန်ုပ်ကတော့အေးနောက်ကဲ့သို့ဖယားနဲ့အတူတွားလာဖို့ပဲဖြစ်ပါတယ်။ဒါကြောင့်အခုလိုခဲရင်တဲ့ကာလမှာအခုလိုခက်ခဲတဲ့ကာလမှာအခုလိုကြက်တဲတဲ့အချိန်တွေမှာပို့ပြီးတော့ဖယားနဲ့တူသွားလာလိုက်ပါဖယားသခင်နဲ့အတူသွားလာတဲ့သူရဲ့အသက်တာကပြေဝဆုံလင်းနဲ့ငြိမ့်သက်ခြင်းနဲ့ဖယားရဲ့ကြွယ်ကခြင်းဖယားရဲ့မဆာခြင်းကိုခံစားရမှာဖြစ်ပါတယ်ဒါကြောင့်မို့အသက်တာလန်ခီမှာကိုတော်ဖယားနဲ့ရှောင်းလန်းအသက်ရှင်သွားလာတော်သူများဖြစ်စေဖို့ဝေငှပါတယ်အားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ